เซมารุกูโอ้สั่นเหรอนั่นแหละอ้อนี่ดิเปียวไปแม่เนาะนั่นแหละอ้อก็เซมาเบ้อไต้ตาโหเปียวทามเลยสรอะกูทามะจอห์น14เนี่ยนี่เนาะลัพเปคะปี่ในนี่ก็นี่นอกแท้ลัพเปคะปี่ในนี่มาต่ายขึ้นตะละกาละไอ้นี่ตะละกาละเนี่ยอ้อเนาะไอ้นี่ตะละกากาละมาเนาะโอ้นามะปายชินนี่อ้อนามะปายชินก็เลยกูมาอติจิได้หนูนี่น้ําไม่เลยมาสรุปเสี่ยมาอนุญาตเปล่าจริงนะเนาะนามะปายชินสรว่าอะกูอมีนามะป่อตะนิงนี่ลูกเปล่าไล่ยินตุนามะมาตะนิงนี่นอกกะบานี่อะห่าไม่ห่มเนาะตะนิงนี่ไถ่ซ้องอ่ะอุมาอาอูเอป่ออะห่าเนี่ยซ่าได้ลูกดิอุมาตะนิงล่ะอมีปายชินลูกเปล่าไล่ยินตะนิงล่ะนามဖြစ်တယ်กะขะกะกันงะเนี่ยซ่าทาได้อมีปายชินเนาะเออ now อิงกาဆိုတဲ့အဲ့လိုပေါ့အင်္ဂါနံစစစစညနဲ့စထားတဲ့အမိပိုင်ရှင်အဲ့လိုအမိပိုင်ရှင်တွေကိုအဓိကရည်ညွှန်းတာဖြစ်တယ်အဲ့တော့နောက်တစ်ခုကအချို့တွေကရှိတယ်အမိရောပေးထားတယ်အဲ့ဒီနာမည်ကိုပြောရရင်ဒီစာရွက်ထဲမှာပဲရှိတယ်ဘယ်သူမှလည်းမသိဘူးဘယ်သူမှလည်းမခေါ်ဘူးအဲ့ဒီလိုဆိုရင်အဲ့ဒီအမိမျိုးထက်ကိုနော်ကွာဟိုဘာမှရုံးလုပ်တယ်လည်းမလုပ်ဘူးပေါ့နော်မလုပ်ဘူးဆိုရင်အဲ့တော့ဆာရွက်ထဲကအမီမဟုတ်ပဲနဲ့ကိုယ့်ကိုလူအများခေါ်တာဥမာပေါ့ကိုကိုဆာရွက်ထဲကတကောင်ဆင်းနေရနာမည်ကဥမာဟိုခင်မအေးပဲထားပါတော့နော်ခင်မအေးဆိုလို့ရှိရင်အပြင်မှာပုံပုံလို့ခေါ်နေရင်ဘာမှဆိုင်ဘူးလေနော်ဟိုတနင်းလာနဲ့ဆက်တာဒီမှာပုံပုံအဲ့တော့ခင်မအေးကိုသူမှမသိဘူးကိုယ့်ကိုတွေ့တဲ့လူတိုင်းကပုံပုံလို့ပဲခေါ်တယ်ဆိုရင်သူကယုံလည်းမလုပ်ဘူးပေါ့နော်ဟိုယုံရဲ့စင်းနေမှာလဲဘာမှထည့်စရာမလိုဘူးဆိုတော့အဲ့တော့ပုံပုံနဲ့ပဲကြာသာပရင်းနဲ့ပဲကြည့်เนาะအဲ့ဒီသဘောကိုပြောချင်ပါတယ်ဟုတ်ပြီအဲ့တော့ဆရာမသိမကြအောင်အခုပြောလိုက်တော့မယ်เนาะအဲ့တော့စပြီးတော့တနင်္ဂနွေဂျူကနေစပြောပါမယ်တနင်္ဂနွေနာမည်เนาะတနင်္ဂနွေအမည်နာမပိုင်းရှင်နေတနင်္ဂနွေနာအစပြုထားတဲ့အောင်အေဥအာပေါ့เนาะအဲ့ဒီနာမည်တွေနဲ့အဲ့ဒီအခရာတွေနဲ့အစပြုထားတဲ့အမည်ပိုင်းရှင်နေအခုဆရာမခေါ်တဲ့ဂျွန်လိုင်းလာ14ရက်နေ့ရနေပြီးတော့ဇွန်လ14ဆိုတာလဘခပြည့်တဲ့နေ့ကိုရည်ညွှန်းတယ်เนาะအဲ့ဒီကနေစပြီးတော့အဲနောက်ထပ်လဘခပြည့်တဲ့နေ့မတိုင်ခင်အထိတလတာကာလเนาะအဲ့တော့သူတို့တွေကဘလို့အကျိုးတွေဖြစ်ပုံလဲဆိုတော့ပြပပီကြဆိုင်ကအခွင့်အရေးတွေကောင်းမွန်မဲ့လဖြစ်ပါတယ်တနင်္ဂနွေနေ့နဲ့အစပြုထားတဲ့သူတွေ啊เนาะပညာရေးအတွက်နေရာပြောင်းရွှေ့တွေပြုလုပ်ရဖို့ရှိတယ်လို့တွေ့ရပါတယ်ဝင်ဝေကောင်းမွန်ပေမဲ့လည်းပဲငွေကြေးနဲ့ပတ်သက်ပြီးတော့အငိမ့်အခုံဖြစ်တာမျိုးတွေเนาะကြုံတွေ့စေနိုင်တဲ့လတ္တလာဖြစ်တယ်ဒါကြောင့်သတိထားပါเนาะဝင်ဝေကောင်းတယ်ငွေကြေးနဲ့သက်ဆိုင်တဲ့ကောင်းမွန်တဲ့လပိုင်းကာလဖြစ်တယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်အဲ့ဒီငွေကိုပဲအကြောင်းပြုပြီးတော့အငိမ့်အခုံဖြစ်ရတာတွေရှိစေနိုင်တယ်လို့ဖော်ပြထားပါတယ်เนาะဒါကြောင့်အဲ့ဒီတနင်္ဂနွေနံအမည်နာမနဲ့အစပြုတဲ့သူတွေအတွေ့เนาะကုသိုလ်အစီအစဉ်တစ်ခုအနေနဲ့ပြုလုပ်ရမှာကမြေအိုးเนาะမြေအိုးအောင်တပြေအိုးလည်းရတယ်เนาะမြေအိုးထဲမှာအောင်တပြေငါးခက်ကိုပြင်းပြီးတော့ငါးခက်ကိုပြင်းပြီးတော့ဖျားចောင်းတော်မှာတလတာလုံးညှိုးရင်လဲမယ်เนาะညှိုးရင်လဲသွားပြီးတော့တညတာလုံးပြင်ဆင်ပြီးဖျားရှင်ကိုပူဇော်ရမှာဖြစ်တယ်เนาะပန်းတို့အညွတ်တို့စီမီတို့ဆိုတာတွေကဖျားရှင်ကိုကတ်လှူတာမဟုတ်ဘူးเนาะပူဇော်တာဖျားရှင်ကအလှူမခံဘူးเนาะဖျားရှင်ကယူပြီးတော့လေမတော်ဘူးမိမိတို့ကသာเนาะကြီးညိုလွန်းလို့ပူဇော်တာဖြစ်တယ်เนาะဒါကြောင့်မလို့မြေအိုးတဲကိုအောင်တပြင်းညွတ်ငါညွတ်ထဲ့ပြင်းပြီးတော့တလတာလုံးညှိုးရင်လဲမယ်တညလုံးတလလုံးပြင်ဆင်ပြီးတော့ပူဇော်ပါမယ်เนาะအဲ့ဒါတနင်းကနေနောက်တနင်းလာအခရာဖြစ်တဲ့เนาะကခကကငါကဝေခကကြီးခဝေကနဲ့ကကြီးငါပေါ့နော်အဲ့ဒီအခရာတွေနဲ့အစပြုထားတဲ့အမိပိုင်ရှင်နေနော်ဒါတော့ဆိုလုံလောက်ပြီနော်အဲ့ဒီအမိပိုင်ရှင်နေရဲ့တလတာကံကြမှာကတဲ့ဒါအလုတ်အကင်တွေယာတူတုံးမယ်အလုတ်ကိုအကြောင်းပြုပြီးတော့နေရာရွှေ့ပြောင်းရတာမျိုးတွေပေါ်ပေါက်နေတယ်တဲ့နော်အလုတ်နဲ့ပတ်သက်ပြီးအပြောင်းအရွှေ့တွေရှိမယ်လို့ပြောတာပါအဲ့တော့မရနိုင်တော့ဘူးလို့ထင်ထားတဲ့ငွေတွေပစ္စည်းတွေဒီလထဲမှာလက်ထဲကိုပြောင်းဝင်လာနိုင်မယ်เนาะအဲ့ဒါပြောထားပါတယ်နောက်တစ်ခုကဒီလအတွက်ကတော့မိမိကကုသိုလ်ပြုတ်ကိုအခွင့်အရေးတွေလည်းရမယ်အဲ့ဒီကုသိုလ်တွေဟာကုသိုလ်ပြုတ်သလောက်เนาะမိမိကုသိုလ်ပြုတ်ခွင့်ရသလောက်ကံကောင်းခြင်းတွေပ
พี่บอกลาเมลาตาลาพี่ดิลาตาเนี่ยนะเนี่ยเนี่ยอันนี้กูอภิเษกไปทาร์อันนี้ไปเช่นนี้ปะเนาะโชโชรูคายคายรูเนาะจอจอรูเนาะโกโก้รูปะเนาะโกโก้สระนามะไถกะโกอูดอเอ้าโกจอดาบ่ปูเนาะนามะอะยีนเน่มาชื่อนี่แหละโกမျိုးบ่เนาะไอ้ห่าမျိုးပြောดาเราเปลี่ยนแผ่ปะมั้ยอะลุกไก่ด้วยยารูโตนี่เนาะยารูโตโกชื่อเด้อะลุกไก่โกอาจารย์ปิ้วပြီးတော့เนียชွေปางยาปุ๊บเลยชื่อเลยเด้เออมะย่านายเนาะบูโลเทมีใส่ช่อทาได้หาบ่เนาะกุปิสีดาหมอกุปสันตะเหมียเล็ดเทอยกทาละမျိုးบ่ไอ้นี่ย่านี่พี่รอปิสีงวยไอ้ห่าမျိုးนี่กุชิโกเปลี่ยนพี่รอဝင်ลาบ่ชิเลยเด้ดีละก็รอกุตุรีปิ้วบ่ด้วยอขุนเยนี่อายายามเอไอ้ย่าหาได้อขุนโยเล็ดล่อมะคันเด้ย่าบ่ได้งาดีละมะหลุเย็ดมะหลุเลยเนาะอนิสัยโอ้หลู่บ่อขွင့်เยปอล่ะพี่ดังแม้ย่าบ่านอกนอกล่ะแต่ดาမျိုးชื่อออกมาเว้ยสู้ดาမျိုးบ่ลุบป่ะเนี่ยญัสิชื่อมาเนาะกูก็หลู่บ่ดาหม่อหยังเลยกุญีบ่อขွင့်เยปอล่ะหยังหลู่บ่กุญีบ่เนาะดาริหากุตุบ่ไอ้หลู่မျိုးลุบอขွင့်เยดิแลย่าบ่แม้เด้ไอ้อขွင့်เยดิโหละเล่นบ่มาคันมาเนี่ยไอ้กุตุดิลุบเนลุบตะโหลแล้วเว้ยไอ้กุตุเยอะโจไปเทินช้าแม้ลาตะลาဖြစ်ပါเยเด้เนาะเอ้อตะเน็งล่ะนั่นแหละอมีสะท่าได้ตะเน็งล่ะนั่นแหละสะท่าได้อมีปိုင်းชินนี่ด้วยกุตุอสิยินนี่เนี่ยတော့อัปัสสินตะเน็งล่ะนี่ไดซ้นโหโน่เนี่ยย่อပြီးတော့หลุดั้นหมดဖြစ်တယ်အဲ့မှာနှစ်မျိုးရှိတယ်เนาะซ้นโหโน่เนี่ยย่อပြီးหลุดလို့ရတာဥမာซ้นချက်ထားတယ်ပေါ့เนาะทมิ้นချက်ထားတယ်အိမ်မှာအဲ့တော့ဟိုပါဟိုနွားလို့ဖြစ်ဖြစ်အိမ်မှာနှုတ်မဟုတ်ကိုဖြော်တဲ့နှုတ်ပဲဖြစ်ဖြစ်ဖြော်လိုက်ပြီးတော့ထမင်းဥပေါင်းကိုအပေါ်ကထမင်းဥပေါင်းကိုခူးခူးပြီးတော့အဲ့နှုတ်ရဲကိုထည့်ပြီးတော့နှုတ်ထမင်းအနေနဲ့နှုတ်စွန်းကတ်လို့ရတယ်ဒါမှမဟုတ်ရင်လည်းပဲသူကမလုပ်လို့ရတယ်ဆိုတော့နှုတ်စွန်းချက်ပြီးတော့ပေါ့ဟိုနှုတ်ဆန်ပြုတ်လို့မျိုးပေါ့နော်ချက်ပြီးလှုပ်လို့လည်းရเนาะအဲ့ဒီလိုလှုပ်ခြင်းကိုအဲ့ဒီလိုကတ်လှုပ်ခြင်းကိုဒါကတ်လှုပ်တာเนาะပြားရှင်ကိုစွန်းအနေနဲ့ကတ်လှုပ်တာအဲ့တော့အဲ့လိုကတ်လှူခြင်းကိုတနင်္လာနေ့အပတ်စဉ်တနင်္လာနေ့တိုင်းအယုံချိန်မှာအယုံစွန်းအနေနဲ့လှူဒန်းပေးဖို့ဖြစ်ပါလေနော်ဒါတနင်္လာအမီတနင်္လာနံနဲ့အမီစထားတဲ့ပုံစံနေနော်နောက်အင်္ဂါနံနေ့ကဘာလဲဆိုတော့စစစညစလုံးစလင်ဇာခွဲဇာမြင်ဆွဲညနော်အဲ့တော့စလုံးစလင်ဇာခွဲဇာမြင်ဆွဲညအဲ့ဒီတဲကတစ်ခုခုနဲ့အမြည်ကိုပေးပြီးတော့အဲ့ဒီအမြည်ဟာအစဖြစ်တဲ့ပုံစံနော်အဲ့ဒီပုံစံကြီးဆိုရင်တော့ဒီလတလတာမှာအချိန်ဆောင်ဆိုင်နေရတဲ့အလုပ်တွေငွေချေးတွေငွေချေးကိစ္စတွေကနေဒီလထဲမှာဥမာပေါ့အလုပ်ကိုရှောက်ထားရင်ခေါ်မယ်ပြောတယ်မခေါ်သေးဘူးအဲ့လိုဟာမျိုးတွေနော်ငွေကြေးကိစ္စတွေကိုကတောင်းခံထားတယ်ဥမာပေါ့ချင်းငွေတင်လာတာဖြစ်ပေါ့အဲ့ဒါမျိုးတွေစောင့်ဆိုင်းနေတဲ့ကိစ္စတွေอ่ะဒီလထဲမှာပဲလှင်လှင်မြန်မြန်နဲ့အဲ့ဒီကိစ္စတွေပြီးစီအောင်မြန်လိမ့်မယ်နော်ဒါအင်္ဂါနံနဲ့စထားတဲ့အမိပိုင်ရှင်နောက်တစ်ခုကပရိသတ်ရဲ့ထောက်ခံမှုကိုယူပြီးလုပ်ရတဲ့အယောင်အဝယ်တွေအောင်မြင်မဲ့လာဖြစ်တယ်ပရိသတ်ရဲ့ထောက်ခံမှုကိုယူပြီးလုပ်ရတဲ့เออลงมาได้ยาวเลยสรแล้วสยามนี้ซုံးตวยจิตาတော့ออนไลน์ของมาซื้อยอมน่ะဖြစ်มาป่ะเนาะเอ้าวตะคูก็าวตะคูก็จ้ะတော့โกบายทุบท่าได้โกบายโกไททุบได้ทุบปอมปิสิดิป่ะเนาะดิปิสิอ่ะดิโปรเจคเนี่ยยังก้าวน่ะเว้ยဆိုပြီးတော့โกทุบได้โปรเจคอติดมาပြောจ้ะบาสุดิอินกาแนนเนี่ยสะพื่อไปปกกฎนี่ฮะดิละเท้มาโกเยทุบปอมปิสิดิมาเนาะ product อะติดတွေကိုထပ်ပြီးတော့ထုတ်နိုင်တယ်เนาะနာမည်အသစ်တွေနဲ့ product အသစ်တွေကိုထပ်ထုတ်ပြီးတော့ဖြန့်ချိနိုင်တဲ့လောက်လို့ဒါလို့လည်းပြောလို့ရတယ်ပေါ့เนาะအဲ့ဒါတွေကအောင်မြင်မှုရမယ်လာကာလာဖြစ်ပါရဲ့တဲ့ဒါပေမဲ့ကျမ်းမာရေးရတော့တဲ့သီးကျင်နဲ့သက်ဆိုင်တဲ့ကျမ်းမာကြီးကိုတော့ဒီလာထဲမှာသတိထားရမှာဖြစ်ပါလေတဲ့เนาะအဲ့တော့အဲ့ဒီလိုအင်းသာအမည်နာမနဲ့စထားတဲ့သူတွေကတဲ့เนาะကိုယ်တို့အစီအစဉ်နေတော့ဘာလို့တင်တယ်လဲဆိုတော့မိမိအိမ်ဖျားမှာနီညိုရောင်ရှိတဲ့နှင်းစီ၃ပွင့်ဟုတ်နီညိုရောင်เนาะအနီရောင်မဟုတ်ဘူးနီညိုရောင်နဲ့အနီရောင်ကအချိုးတက်ရောက်မှုကဂျိုရဲ့ဖရမ်မဟုတ်ဘူးမတူ
เออหรอนิญโญยังชื่อได้2สี3พุ่นตะละดาลงปูโซยามเออตะละดาลงปูโซอ่ะเลยสรญ้วยเลยมาป่ะเนาะเออปုံสันญ้วยเนี่ยญ้วยดาเนี่ยแก2สี4ကိုปูโซทําให้พญาชินหมดฉิไล่เลยฮะดี2สี4เนี่ยเพียงญ้วยတော့มั้ยสรเนี่ยเพียงจะไอ้2สีโหเวบี้อะติเลยมั้ยป่ะเนาะเออมันตะละลงปูโซบาเด้เนาะเออเอ็งกาเนี่ยเนี่ยอสัตถุทาได้ปกปู่นี่บาเนาะบุรุณเนี่ยอมีนามะเนี่ยอสัตถุดาบุรุณเนี่ยสรว่าจ้ะတော့ยับเล่ยากาลาวะဟုတ်တယ်เนาะตามาပါဦးเนาะตาတော့จ้ะยับเล่ยากาลาวะเนาะအဲ့ဒါကြီးကကြတော့ဟိုမင်းနေပေါ့ဘောဓုဟုတ်တယ်ပေါ့เนาะအဲ့ဒီအခရာတွေနဲ့နာမည်ကိုအစပြုတ်ထားတဲ့ပုံကိုရေးတဲ့เนาะအဲ့ဒီပုံကိုတွေကလက်လက်ပတ်အတွက်အနုံကောင်းတဲ့လဖြစ်တယ်ဟာဝမ်းသာစရာเนาะငွေချင်းရှာဖွေရလွယ်ကူမဲ့လဖြစ်ပါတယ်နော်ငွေချင်းရှာဖွေရလည်းကနဲ့လာပြီဆိုဆရာမရေကျွန်တော်ကျမတို့ကဘုရုသားဘုရုနံနဲ့ပေးထားတဲ့မိပိုင်ရှင်တွေပါငွေချင်းကြက်တဲ့ခက်ခဲနေပါလေဟုတ်ပြီရှာလေးနှမျိုးရှိတယ်လေကိုကိုတိုင်းလုတ်တဲ့အလုတ်ကနေရတဲ့အင်ကန်ဝင်ငွေပေါ့အဲ့ဒီဝင်ငွေကောင်းနိုင်တဲ့ကံတရားကိုပေါ်ပြတော့ကိုကိုတိုင်းလုတ်နေတဲ့အလုတ်ကအခက်အခဲရှိနေလို့ငွေချင်းနဲ့သက်ဆိုင်တဲ့လိုအပ်ချက်အခုညီတယောက်ယောက်ရှိမှတောင်းခဲ့ရင်လေအဲ့ဒီအခုညီလွယ်လွယ်ကူကူရမယ်ဒါကိုပြောချင်တာနော်လာလာဘတ်တွေအလွန်ကောင်းတဲ့လဖြစ်ပါလေတဲ့ဒါပေမဲ့လာလာဘတ်လို့ပြောလိုက်ကြတဲ့ကလာဘဆိုတာချင်းမားတဲ့ငွေထက်ကိုကိုတိုင်းဝင်တဲ့ငွေပြောတာဖြစ်တယ်ဒါကြောင့်မိမိရဲ့ကြံ့ရည်ခံရည်နဲ့စူးစမ်းဆောင်ရွက်တဲ့ငွေချင်းဝင်ငွေတွေကတော့ပို့ပြီးကောင်းမှမယ်လဖြစ်တယ်တဲ့အဲနောက်တစ်ခုကချန်နေမြေတွေအိတ်တွေအဲ့ဒါကိုရောင်းတာတို့ဝယ်တာတို့ပတ်သက်နေဆိုရင်လည်းပဲအောင်မြင်မှာဖြစ်ပါလေတဲ့အဲ့တော့ပြောရရင်တော့မိမိရဲ့ပိုင်ဆိုင်တဲ့ခြံနေအိမ်နေကိုရောင်းတာပဲဖြစ်ဖြစ်အခြားသူတွေရဲ့ခြံနေအိမ်နေမြေတွေကိုရောင်းတာလက်ညှိုးထိုးပြပြီးဈားတွေကအကျိုးဆောင်လုပ်တာပဲဖြစ်ဖြစ်เนาะအခွင့်အရေးကောင်းတဲ့လဖြစ်ပါလေတဲ့เนาะအဲ့တော့စကားပြောဆိုရတဲ့ကိစ္စဒီကနေအခွင့်အရေးကောင်းနေလဲရလိမ့်ညာဒါဆိုတော့သိကြတယ်အကျိုးဆောင်ဖြစ်မယ်နော်အဲ့တော့ဒီလထဲမှာအခုလာမဲ့ဇွန်လ14ရက်နေ့ကနေနောက်လမပြည့်ခင်ကာလမှာဗုဒ္ဓဟူးနံနဲ့အမည်ပေးထားတဲ့အခွင့်ပေါ့နော်အမည်နာမည်ကိုအခွင့်ပေးထားတဲ့အမည်ပိုင်ရှင်ရအကျိုးဆောင်အလုပ်မှာနော်ချမ်းမြေအိမ်ပေါ့ချမ်းမြေအိမ်နေနဲ့ပတ်သက်တဲ့အကျိုးဆောင်အလုပ်တွေမှာအောင်မြင်မယ်လို့အဲ့ဒီလိုပဲတိတိပပပြောရမယ်နဲ့ကြည့်တယ်နော်အဲ့တော့မိမိကိုယ်တိုင်လည်းပဲဥမာပေါ့ဟိုညင်နဲ့ပတ်သက်ပြီးဝယ်ထားတယ်ပြီးပြန်ရောင်းနေပေါ့ဒါမျိုးဆိုလဲအောင်မြင်မယ်တချို့ကြတော့လည်းပဲညင်ဝယ်တယ်အိမ်ဆောက်တယ်เนาะအဲ့ဒီဆောက်ထားတဲ့အိမ်ကိုပြန်ရောင်းနေပေါ့ဒါမျိုးတွေလည်းအောင်မြင်မယ်တဲ့ကိုကညင်ခွက်တစ်ခွက်လိုချင်နေတယ်အဲ့ဒီညင်ခွက်ကဈေးကြီးတယ်ဒါပေမဲ့ကိုကြိုက်နေတယ်ကိုမနိုင်ဘူးဒါပေမဲ့ဒီလိုလကာလဒီလိုကံကောင်းချင်းကြုံလာရင်အဲ့ဒီထက်ပိုကောင်းပြီးအဲ့ဒီထက်ဈေးသက်သာတဲ့နေရာမျိုးကိုရရှိတာမျိုးအခွင့်အရေးအဲ့ဒီလိုလေဖြစ်လာနိုင်တယ်တဲ့ဒါဝယ်ချင်းကိုရောင်းချင်းကိုเนาะဒီလအတွက်ကံကောင်းမယ်ဆိုတာဒါကိုပြောတာဖြစ်ပါလေเนาะစကားပြောရတဲ့အလုပ်တွေဒါကအယောင်ဝယ်မှမဟုတ်ပါဘူးเนาะကိုယ်ရုံးပိုင်းဆိုင်ရာအဖွဲ့အစည်းပိုင်းဆိုင်ရာတွေမှာလည်းပဲရုံးလုပ်ဖွဲ့စည်းလုပ်တွေမှာအကြီးတွေလူကြီးတွေနဲ့စကားပြောတာเนาะကိုယ် level စကားပြောတာအဖွဲ့အစည်းချင်းချင်းစကားပြောတာအဲ့လိုစကားပြောပြီးလုပ်ရတဲ့အလုပ်တွေမှာလည်းပဲအဲ့ဒီမိမိရဲ့ပြောဆိုမှုကအောင်မြင်မှုရရှိမယ်တဲ့အဲ့ဒီပြောဆိုမှုကနေအခွင့်အရေးကောင်းနေရရှိနိုင်တယ်နော်အဒါဟိုပြောရရင်တော့ဟိုညှိနှိုင်းတိုင်မြင်တဲ့ကိစ္စတွေဆွေးနွေးတဲ့ကိစ္စတွေမှာမိမိစကားအောင်မြင်တယ်ပေါ့နော်ဒါကြောင့်မလို့အဲဒါကုမ္ပဏီပိုင်ရှင် boss တွေဆိုလို့ရှိရင်အဲကိုကိုယ်တိုင်ဘိုလူးနံနဲ့စလားမစဘူးဆိုလို့ရှိရင်အရေးကြီးတဲ့စကားတွေကိုပြောမယ်ဆိုရင်ကိုတပည့်တွေကဘယ်သူကဘိုလူးနံစလဲသူ့ကိုလွှတ်ပြီးပြောခိုင်းပေါ့နော်အဲ့အလိုမျိုးလေးလဲစဉ်းစားလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီလိုဗုဒ္ဓဘာသာနဲ့အစပြုထားတဲ့အမိပိုင်ရှင်တွေဟာတဲ့နော်ဟိုကုသိုလ်အစီအစဉ်တွေနဲ့ဘာလုပ်သင့်တယ်လဲဆိုတော့တဲ့မွေးနေ့မှာမိမိရဲ့မွေးနေ့နော်မွေးနေ့သူကနာမည်ကိုဗုဒ္ဓဘာသာနဲ့အစပြုပြီးပေးထားပြီးမယ်သူဗုဒ္ဓဖြစ်ချင်မှဖြစ်မယ်လေဗုဒ္ဓလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့ဗုဒ္ဓကိုပြောတာမဟုတ်ဘူးမွေးနေ့နော်မွေးနေ့မှာမိမိအိမ်ကဖယားကိုရွှေတင်ငန်းကတ်လှူတဲ့ကုသိုလ်တစ်ခုကိုပြုလုပ်ပေးပါတဲ့နော်တစ်ချိန်နဲ့လောက်ရမှာနော်တစ်လလုံးကတစ်ချိန်နဲ့အဲ့တော့အဲ့ဒါလေးကိုတော့ပြုလုပ်ပေးပါတဲ့ဒါဟာဒီလတစ်လတာလုံးအတွက်
ดีมีปัญชินปุรุเนี่ยสาธุด้วยมีปัญชินนี่ด้วยอกองสงกุตุซีซั่นตะคู่ไปเนาะเฉยแม้ปิลงอย่างเพียบไปเนาะจาตาบรีเนี่ยงาปะปะสาวพาอุทโธบัลละชัยบากงมะเนาะไอ้อัคคยาฤเนี่ยอสปุถาฤอมีปัญชินนี่เนาะไอ้อมีปัญชินนี่ก็รอเด้สาจุสารันชุบสู่ยาในกิสสินะแน่ปัตตะปีออมเนี่ยเด้เออแซมมาဖြတ်ပြောมาดีละนี่ပြောให้เนาะလူတွေရဲ့ကန်ဆာတာတက်လာတာเนี่ยတူပါတယ်เนาะဆ ्याम မနေနေကြည့်တာတအားဆိုးတဲ့ဟာမျိုးကိုဟောစရာကိုနေ့နံတစ်ခုချင်းမှာကြည့်တာတိတ်မရှိဘူးပေါ့နည်းနည်းပါးပါးသတိထားစရာပဲတွေ့ရပါเนาะဒါလူတွေရဲ့ကန်ဆာတာတက်လာတယ်ဂျိုရီရဲ့အပေါ်မှာမူတည်ပြီးကြည့်ရတာကြည့်တော့ဂျိုရီကကောင်းလာတော့လူတွေရဲ့ကန်ဆာတာတက်လာတယ်လို့ဒီလိုပဲတွေးရမယ်ထင်တယ်နော်ဟုတ်ပြီအဲ့တော့ကြာတာပရိအမိနာမနဲ့အစပြုတာတဲ့ပုံကိုယ်ကြီးကတဲ့စာချုပ်စာရန်ချုပ်ဆိုရတဲ့ကိစ္စတွေအောင်မြင်လိမ့်မယ်တဲ့နော်စာချုပ်စာရန်ဆိုတာအကြောင်းပဲစာချုပ်စာရန်ပဲဖြစ်ဖြစ်နော်ဟိုလက်ထက်လို့လက်မှတ်ရေးထိုးတဲ့စာချုပ်စာရန်ပဲဖြစ်ဖြစ်နော်ဘလို့ပဲဖြစ်ဖြစ်ပေါ့လူမွေရေးစီးပွားရေးဘာလို့ပဲဖြစ်ဖြစ်စာချုပ်စာရန်ချုပ်ဆိုတဲ့ကိစ္စဆိုရင်အဲ့ဒီကြာသာပရိနဲ့အမည်နာမနဲ့အစပြုတဲ့သူတွေဟာဒီလထဲမှာတော့အဲ့ဒီလိုကြောင်းတရားတွေအောင်မြင်မှုရှိလိမ့်မယ်တဲ့စီးပွားရေးအတွက်ကောင်းတဲ့ဝင်ငွေတွေဖြစ်ပေါ်လာလိမ့်မယ်အော်စီးပွားရေးမှာကောင်းတဲ့ဝင်ငွေတွေဖြစ်ပေါ်လာမယ်ဆိုတော့မိမိလုပ်နေတဲ့အလုပ်မှာအကျိုးအမြတ်ဖြစ်ပေါ်လာဖို့ရှိတယ်ပေါ့ဝင်ငွေလို့ပြောလိုက်တဲ့အတွက်အဲ့ဒီဝင်ငွေဆိုတာဘာကိုပြောချင်တာလဲဆိုတော့လေအရင်းကိုနှုတ်လိုက်ပြီးကြံတဲ့ဟာကိုပြောတာနော်ဥပမာကိုအရင်ကတရားရတဲ့ငွေက120ဆိုရင်သူ့ဝင်ငွေက20ပဲရှိနော်120လို့ဝင်ငွေမဟုတ်ဘူးသူ့ဝင်ငွေကအရင်ရှိတယ်လေအရင်နှုတ်ပါမယ်အဲ့တော့အခုပြောချင်တာကစီးပွားရေးအတွက်ကောင်းသောဝင်ငွေများဖြစ်ပေါ်လာလိမ့်မယ်ဆိုတာအကျိုးအမြတ်တွေကိုပြောတာနော်အကျိုးအမြတ်တွေအဲ့တော့အကျိုးအမြတ်တွေပြောတာနော်ဒါကြောင့်မလို့စီပွားရေးနဲ့ပတ်သက်ဝမ်းသာစရာကောင်းတာပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးအဆင်ပြေမယ်ဆိုတော့နောက်မိမိစိတ်တိုင်းကြကုသိုလ်ပြုခွင့်ရလိမ့်မယ်အဲ့ဒါတော့အကောင်းဆုံးပဲဆရာမကြိုက်ဆုံးပဲအဲ့ဒီအဟောတော့နော်အဲ့တော့ပြောရရင်ဆရာမပြောပြမယ်သိလားနော်ကြာသာရင်းနဲ့အမိအဖွင့်ပေးထားတဲ့ပုံကိုယ်ကြီးအဲ့ဒါလေးသင်ချာနားထောင်ပါဆရာမကလေမိမိစိတ်တိုင်းကြကုသိုလ်ပြုခွင့်ရလိမ့်မယ်ဆိုတော့အကြောင်းနှစ်ခုရှိတယ်သိလားပြောရရင်လူတွေကလှုပ်ခြင်းနဲ့ကိုရှင်မှာကိုကြီးဘို့ပေါ်လာကိုကြီးချင်တယ်ဒါပေမဲ့အော်ငါမတက်နိုင်ဘူးတက်ငန်းတက်နိုင်ရင်လေဆိုတဲ့အခြေအနေတွေနဲ့နေလိုက်ရတဲ့လူကြီးအများကြီးပဲလေမဟုတ်ဘူးအခုဒီနာမည်ပိုင်ရှင်နေဂျာတာပရိနိုင်နေအစပြုတဲ့အမည်ပိုင်ရှင်နေရကိုရှင်မှာကိုကြီးရမယ့်အကြောင်းပေါ်လာရင်ဟဲ့သူအဲ့လိုလားအေးလာလာလာအဲ့လိုကိုကြီးနိုင်တဲ့အနေထားပေါ်လာမယ်ဘာလို့ကိုကြီးနိုင်တာသူမှကိုကြီးနိုင်တော့အောင်သူသုံးပြီးတဲ့နောက်ကိုကြီးနိုင်တော့တဲ့အပေါ်ပတ်စံသူမှရှိလို့ပေါ့နော်အဲ့တော့ဝမ်းသာစရာကောင်းတယ်နော်အဲ့တော့ဆရာမပြောချင်တာအဲ့လိုအဟောထွက်လာတဲ့သူတရားလေးရှေ့ပိုင်းမှာလည်းတယောက်ပြောသွားတယ်နော်အဲ့လိုပုံစံမျိုးပဲကိုကြီးနိုင်လိမ့်မယ်လို့ဆရာမကဒီအဟောကိုကြာသာရင်းနဲ့အမည်နာမနဲ့အစပြုတဲ့သူတွေကိုဟောထားပြီးဆိုကိုရှင်မှပေါ်လာပြီဒီလူတယောက်ကိုသူ့မှာလိုအပ်နေတယ်ကွယ်ဆိုကြပါစို့သူစေးဝယ်မယ်သူစေက5000ကြတယ်။သူမှာပတ်စံ3000ပဲရှိတယ်။အဲ့တော့သူ2000လို့နေပြီ။ဒါပေမဲ့ကိုယ့်လက်ထဲမှာလည်းပတ်စံက4000လောက်ပဲရှိနေတယ်။ဒါပေမဲ့ဒီ4000ကမသုံးလည်းဖြစ်သုံးလည်းဖြစ်။ဒါပေမဲ့ရှိရပတ်စံကနည်းနေတော့စဉ်းစားရတာပေါ့။သူ့ကိုငါကူညီလိုက်ပြီးရင်ငါအတွက်လူတိုင်းဒုက္ခဆိုမဟုတ်ဘူးမစဉ်းစားနဲ့။ဆရာမဒါကိုပြောချင်တာ။မစဉ်းစားနဲ့။တကယ်ကိုရှင်မှာကုညီဖို့အကူညီပေါ်လာပြီကုညီပေးရမယ်နေထားပေါ်လာပြီကိုလည်းဟိုမရှိလည်းဖြစ်ရှိလည်းဖြစ်တဲ့အနေထားဖြစ်နေတဲ့အကူညီမျိုးဆိုရင်ဘာမှမစဉ်းစားနဲ့ကုညီလိုက်အကြောင်းရှိလို့ပြောတာအဲ့ဒီလိုလုပ်ပါเนาะဒါကြာတာပဲအမည်နာမနဲ့အဖွင့်ရှိတဲ့ပုံပေါ်လေးဆရာမပြောတာသိမ်းပေါင်းများစွာလေးပြောတာမဟုတ်ဘူးเนาะအတိုင်းအတာလေးတစ်ခုเนาะဟိုဟိုချေမိလက်မိပေါ့ဒီလိုအနေထားလေးမှာမစင်းစားပဲနဲ့လုတ်ပါเนาะဒီအကြောင်းလေးကိုလုတ်ပါဘာမှမမျော်လင့်နဲ့လှူစရာရှိတာလှူလိုက်အစလေးကသူ့မှာဘာဖြစ်လဲစိတ်တိုင်းကြကုသိုလ်ပြုခွင့်ရမယ်ဆိုရကံရှိပြီးသားဖြစ်တဲ့အတွက်အဲ့ဒီကံကိုလမ်းပေါက်လိုက်တာเนาะအဲ့လိုနားလေပြီးအဲ့တော့ကျမ်းမာရေးရတော့အကျမ်းမာရေးတော့နည်းနည်းသတိထား
จ้ามาอีอย่าซ้อซ้อมูจองဖြစ်တယ်เอเอမိချင်းကိုဂရုစိုက်ရမယ်เนาะအခုမိုးရီရွာနေတော့ပိုဆိုးတာပေါ့เนาะအဲ့တော့เอเอမိတာမျိုးတွေအဆိုးတတ်ကြောင်ဖြစ်တာတွေเนาะအဲ့ဒါတွေကိုတော့จ้ามาอีอย่าတရိထားပါတဲ့เนาะအဲ့တော့ကုသိုလ်အစီရင်နေเนี่ยအဲ့ဒီจาตาရိနံအမိအစနဲ့ပုံကိုတွေကတဲ့ဘာလဲဆိုတော့တဲ့ကုသိုလ်အစီရင်နေเนี่ยပြုလုပ်ရမှာကအပတ်စဉ်မိမိရဲ့မွေးနေ့တိုင်းမှာဆုံးပွဲနဲ့အတူပါမုတ်ကြော်ကိုနှုတ်ဆမ်းပြီးဟိုဟာနော်ပါမုတ်ကိုနှုတ်ဆမ်းတာမဟုတ်ဘူးနော်ပါမုတ်ကိုကြော်လိုက်ရအောင်မှာစီထဲမှာထည့်ပြီးတော့စီထဲမှာထည့်ပြီးကြော်လိုက်ရအောင်မှာကြော်ပြီးတော့မှအပေါ်ကနေတော့နှုတ်စီလေးဖြစ်ဖြစ်ဆမ်းလိုက်တော့နော်အဲ့လိုလေးပါမုတ်ကြော်ကိုနှုတ်ဆမ်းပြီးတော့အချိုးပွဲဖြစ်ကလူပါအဲ့ဒီမှာနည်းနည်းအဆန်းပါတယ်အချိုးပွဲဖြစ်လို့ပြောတဲ့အတွက်အချိုးပွဲဖြစ်လို့ပြောတော့ဆရာမကအယုံလို့ပြောခဲ့တယ်နော်အယုံဆိုတာအယုံဆုံးအယုံဆုံးမှာဆုံးပါခြင်းပါပဲမပါခြင်းမပါဘူးပြဿနာမရှိဘူးကြားတယ်နော်ကော်ဖီတို့လက်ဖက်ရည်တို့ဘာတို့နဲ့တွဲပြီးတော့ကတ်လို့ရတယ်အခုကအချိုးပွဲအဖြစ်ကတ်လို့ဘာလို့ပြောတဲ့အတွက်ဒါနေ့ဆုံးဆုံးမှာနော်ဆုံးလို့တဲ့အချိန်မှာတွဲပြီးတော့ကတ်လို့ရမှာဖြစ်တယ်နော်ဒါကိုဆိုလို့ချင်တာဖြစ်တယ်နော်ပါမုတ်ကိုနှုတ်ဆမ်းတာမဟုတ်ဘူးเนาะပါမုတ်ကြော်ကိုနှုတ်ဆမ်းပြီးတော့အချိုးပွဲဖြစ်နေကြလိမ့်မယ်ဘယ်အချိန်မှလဲဆိုတော့အပတ်စဉ်မိမိမွေးနေ့တိုင်းတလားလုံးမှာတရက်ထဲမဟုတ်ဘူးအပတ်စဉ်မိမိရဲ့မွေးနေ့เนาะဒါပေမဲ့ပြောထားတာကနာမည်မှာဂျာတာပေးနေတဲ့အစပြုတဲ့ပုံစံနော်မွေးနေ့ကဂျာတာပေးဖြစ်ချင်မှဖြစ်မယ်လေเนาะဒါပေမဲ့မွေးနေ့မှာလောက်အောင်ဖြစ်တယ်เนาะဒါကဂျာတာပေးနောက်တောက်ကြတောက်ကြအမည်နာမတောက်ကြအမည်နာမကတော့တူတယ်เนาะသူကနဲတယ်တရဲ့ဟရဲ့เนาะတရဲ့ဟရဲ့ရပဲတောက်ကြဖြစ်တယ်အဲ့တော့တရဲ့ဟရဲ့ ਨੇ အစပြုထားတဲ့အမည်ပိုင်းရှင်တယ်အဲ့ဒါတောက်ကြနည်းနဲ့စတယ်เนาะအိမ်တော်ရဲ့ကိစ္စကိုစီစဉ်ရလိမ့်မယ်เนาะဒါလူလွတ်ဆိုရင်ပေါ့เนาะလူလွတ်လူလွတ်တာတွေမလွတ်တာတွေထားပါလေအိမ်တော်ရဲ့ကိစ္စကိုစီစဉ်ရလိမ့်မယ်တဲ့မထင်မှန်ပဲเนาะကမ်းလန့်ခံရတာတွေလည်းရှိလိမ့်မယ်တဲ့ဒါအဓိကတော့เนาะဟိုလူငယ်တွေပေါ့ဟိုလူငယ်တွေလူလက်တွေပေါ့လူလွတ်တွေပေါ့เนาะကမ်းလန့်တာလေကမ်းလန့်တယ်ဆိုတာလေဆရာမတခုအဲ့ဒီကိစ္စလေးလည်းပြောချင်တယ်ဒါသိလားဟိုကြုံလို့ပါကြုံလို့ပါကမ်းလန့်တယ်ဆိုတာဆရာမတို့မြန်မာလူမျိုးတွေပေါ့เนาะအထူးသဖြင့်တော့မြန်မာလူမျိုးတွေကအရှိတိုင်းသက်ကလူတွေကကမ်းလန့်တယ်ဆိုတာယောက်ျားလေးကမိန်းကလေးကိုပဲကမ်းလှမ်းတယ်လို့ထင်တာမဟုတ်ဘူးမိန်းကလေးကလည်းယောက်ျားလေးကိုကမ်းလှမ်းတာရှိတယ်လေဘာဖြစ်လို့လဲဆိုတော့လက္ခဏာပြတာလေနော်လက္ခဏာပြတာဒီမိန်းကလေးကဒီယောက်ျားလေးကိုသဖြစ်တတ်တယ်ဆိုရယ်ပုံစံလက္ခဏာဆရာမတို့မြန်မာလူမျိုးတွေကအဆက်ကြောက်ချီးကြတယ်နော်တိမ်မွေးကြတဲ့အတွက်ဟိုထုတ်ပြီးတော့ဒါလိုကြီးဒါတိုက်ကြီးပြောတာတော့ခင်းရင်တယ်ပေါ့ရှေ့ကျန်လည်းရှိမှာပေါ့နော်အဲအဲ့ဒီလိုပုံစံပြောချင်တာဆရာမပြောချင်တာဒါမိန်းကလေးဘက်ကကြီးပဲပြောတာမဟုတ်ဘူးကမ်းလန့်ခံရတယ်ဆိုတာယောက်ျားလေးဘက်မှာလည်းပါတယ်ဥမာပေါ့ယောက်ျားလေးဆိုလို့ရှိရင်လေဒီဘက်ကမိန်းကလေးသမီးရှင်တွေကသူတို့လူကြီးချင်းချင်းဟဲ့နှစ်သားလေးနော်နှစ်သားလေးကြည့်တယ်လိန်မာလိုက်တာအဲငါသမီးလေးရတယ်အေးအေးချမ်းချမ်းလေးလေးမမလေးသူတို့နှစ်ယောက်ဆက်ဟပ်ပြီးမကောင်းဘူးလားဟောသမီးရှင်ကတားရှင်ကိုပြောတာလည်းပဲဒါယောက်ျားလေးဘက်ကမိန်းကလေးဘက်ကကမ်းလန့်တာပဲလေနော်အဲ့လိုကမ်းလန့်ခံရတာမျိုးတွေလည်းရှိနိုင်တယ်တဲ့အဒီဒီဒီလကတော့တောက်ကြနံနဲ့အစပြုတဲ့မိပိုင်ရှင်နေစမ်းပွင့်တဲ့လပေါ့နော်နောက်စီးပွားရေးအရာကြည့်မယ်ဆိုရင်တဲ့စီးပွားရေးနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တော့အဝေးကလာတဲ့မိတ်ဆွေတွေနဲ့စီးပွားရေးစုပေါင်းလုပ်ဖို့ဖြစ်လာနိုင်တယ်နော်တောက်ကြနဲ့အစပြုတဲ့မိပိုင်ရှင်တွေကအဝေးကရောက်လာတဲ့မိတ်ဆွေတွေဒါမှမဟုတ်အဝေးမှာရှိနေတဲ့မိတ်ဆွေတွေနဲ့ပေါင်းပြီးတော့စီးပွားရေးလုပ်ဖို့ဖြစ်ပေါ်လာဖို့ရှိပါရဲ့တဲ့နော်အိမ်အောင်တွေကတော့တဲ့အိမ်အောင်ဘက်ကြောင့်ဟောသူကအိမ်အောင်ဘက်အိမ်အောင်တွေလည်းကံကောင်းနေလားနော်အိမ်အောင်တွေကတော့အိမ်အောင်ဘက်ကြောင့်ငွေချေးဝင်ငွေကောင်းပြီးဖြစ်လိမ့်မယ်တဲ့နော်အဲ့အမျိုးသမီးတွေဆိုရင်အမျိုးသားကြောင့်ပေါ့နော်အမျိုးသားဆိုရင်လည်းအမျိုးသမီးကြောင့်ပေါ့အဲ့တော့ပြောရရင်တော့အမျိုးသားအမျိုးသမီးရောတယောက်ဆုံးဝင်ငွေတွေကောင်းပြီဒီလမှာနော်ငွေချေးစီးပွားတွေတိုးတက်ရင်တော့အလွန်ကောင်းပေါ့နော်ဒါကြောင့်မလို့ဒီလကတော့တဲ့အိမ်အောင်တွေကတော့အိမ်အောင်ဘက်ကြောင့်အိမ်အောင်ဘက်လို့ပြောလိုက်တဲ့အတွက်ယောက်ျားကိုလည်းပြောတာမဟုတ်မိန်းမကိုလည်းပြောတာမဟုတ်ဘူးနော်ယောက်ျားကမိန်းမကိုအိမ်အောင်ဘက်မိန်းမကယောက်ျားကိုအိမ်အောင်ဘက်ပဲန
นาะแต่จังหวะเจ้าหุ่นหนุ่ยก้าวหน้าไม่สู้พี่ว่าเนาะตั้งใจดีละด้วยตัวเราลิสันสีเลยหลับเนาะอืมเออไอ้ตั้งใจเนี่ยเนี่ยสาดอะไรมีปัญหาอะไรดีละด้วยกูต้องสี่เงินเนี่ยพี่เราได้หนาละแต่ละดาวพยายามจ้องจอมานี่เซนนี่เซนอ่ะพูดนั่นแบบกูชอบไปบ้างเนาะอ่ะพูดนั่นอะไรกูชอบไปบ้างอะไรพูดนั่นแบบกูชอบไปบ้างเสียมาเลยว่าบอกโอ้บลูพูดนั่นเราต้องบอกจ้าเลยสิโอ้เปล่าเนาะอ่ะพูดนั่นท้องน่ะกูเสียมาเลยเสียมาดีจ้าโอ้เราทุกคนดูเรียกกูอันนี้อ่ะพี่มันเนาะยูนี่มีประมาณนี้เลยดูเรียกพี่ไอคนนี้พูดยังไงบ้างเนาะสิโอ้แต่จังเสียมาดีจ้าอ่ะพูดนั่นท้องน่ะเท่ากูดีๆอ่ะโมยนั่นน่ะเป็ดแช่น่ะกูใจแกอ่ะโมยนั่นน่ะมาดามาเซมาร์โดติเกะตะบาวะออร์แกเนกโหๆบาเลยนัตตะพิวต้วยพี่รอแช่น่ะจ้ะรอเซมาร์รอไอ้นัตตะพิวต้วยพี่แช่น่ะตะแกยังหมดโลดแต่เฉิงเนาะลุบไปได้ดังแม้เน้นจ่ายเนาะเซมาร์ไอ้เราโหแท้สเปรย์เนี่ยแช่นลงยะเนี่ยปั้นยะนั่นสิแหละอ่ะโมยโหตองบาพี่รอเลยสรอ่ะโมยนั่นสรอ่ะลิดิวีนัสปอตอกจาโจจีอ่ะจี้ซูราแป้งสร่าเลยตอกจาจูอ่ะนิดแต่เสียก้าวเนี่ยฉิบผวยก้าวเนี่ยป่ะเนาะไอ้หลูမျိုးนี่เต็มมวยเลยป่ะไอ้ห่าโกษาปิ๋วเลยสร่าเสี่ยมาอะนี่อม้วยนั่นตาพะย้าโกษาเนี่ยโหรงอ่ะเนี่ยเสี่ยมาပြောพูดเลยเนาะพะย้าရှင်โอ้ป้างบาพึ่งลูกกูซอราเลยป้างฉีกาถั่วเตอม้วยนั่นเนี่ยเนาะดิอม้วยนั่นเนี่ยหลูริเยชวยนั่นนี่หลูริเยไม่ก้าวเนี่ยขนาดกูอ่ะอนั่นนี่โกแควပြီးတော့เนาะโหบลูคอมเลยอารมณ์ตัดตองตัดตาชื่อคนเนี่ยพยาชินท่านโหเลยเว้ยดิหลูฤาษีอ่ะลาได้ไม่ก้าวในอนัตตะดิไม่ยောက်โหดิปั้นนี่เนี่ยเปลี่ยนเส้นนะสรุปเจ้าเนี่ยเสี่ยมาเปล่าปะรู้ป่ะเนาะหน้าท่องกูเลยชื่อเลยเออเปล่าจินน่ะเสี่ยมาดิพยาโหอม้วยนั่นตาปูซอเลยสมมุติเนี่ยปั้นยะนั่นนี่ดิโหปูซอเราไจ้เด้เนาะปูอึนดีเลยป่ะเนาะเออโหบลูคอมเลยสรุป4วิน4ถั่วตะอ้าก้าวเนี่ยเน่เบกก็ไอ้นี่จ้ะรอยะบาดิเนาะอม้วยนั่นท้อมาအိုရန်ကုန်မြို့လုံးမှာအဲကွန်ဖွင့်လာတဲ့အိမ်အလုံးတိုက်ခန်းဆိုရင်တော့ဆရာမလေးအဲ့ဒီအမွေးတိုင်းထက်ကိုစပရေးလေးနဲ့ပေါ့နော်ပန်းရံတန်းစပရေးလေးဖြန်းလိုက်အဲ့လိုမျိုးလေးပူဇော်တာကိုကိုယ်သဘောကျပါတယ်အဲ့တော့ဒီမှာကဘာပြောလဲဆိုတော့တလှတာလုံးနဲ့နေ့စဉ်ဆိုတော့မိမိဖျားရှင်ကိုပူဇော်တော့မယ့်အချိန်ရှိခိုးတော့မယ့်အချိန်မှာအမွေးနဲ့ပါနဲ့ပူဇော်ပေးပါတဲ့နော်အဲ့တော့သူကတော့အမွေးနဲ့ပါနဲ့ပူဇော်ပေးပါဆိုတော့အဟုတ်ပဲထွက်ပါတယ်ဆရာမကတော့ဆရာမရဲ့ပြောတဲ့စံတာပါနော်ဒီပန်းရံလို့စပရေးလို့ဆိုတာတော့နော်အဆင်ပြေတယ်လို့လောက်ပါအဲစနေကိုရောက်ပြီးစနေကစနေအညီနာမတာဝင်းဘူးထဆင်လို့ဒါရိဒါအုတ်ချိုင်နာငယ်နာကြီးပေါ့နော်သူကစနေကနည်းနည်းများတယ်နော်စနေကတော့အခရာများတယ်အဲ့တော့အဲ့ဒီအညီနာမအဲ့ဒီအခရာတွေနဲ့အမည်ပေးထားတဲ့ပုံစံတွေနော်အမည်အဖွင့်ပေးထားတဲ့ပုံစံတွေပေါ့နော်ဥမာ99တို့နွေနွေတို့တင်တင်တို့ထွန်းထွန်းတို့ပေါ့နော်တင်တင်တို့ပေါ့အဲ့တော့အဲ့ဒီအမည်ပိုင်ရှင်တွေအားတဲ့တလတာပေါ့နော်အခုရောက်လာတဲ့တလတာမှာတိပနဲ့ဆိုင်တဲ့ကိစ္စတွေအောင်မြင်လိမ့်မယ်နိုင်ငံရေးချားနဲ့ပတ်သက်တဲ့ကိစ္စတွေကိုစူးစမ်းထားတဲ့စီစဉ်ထားတဲ့ဆိုရင်ဒီလထဲမှာအဲ့ဒီမိမိစူးစမ်းထားတဲ့တိပနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်မှုရှိလိမ့်မယ်တဲ့ဥမာဆိုကြပါစို့ကြောင်းတက်ဖို့ကြောင်းလျှောက်ထားတာဒါမှမဟုတ်ရင်လည်းမိမိကအဲ့ဒီနိုင်ငံကိုသွားဖို့ဗီဇာလျှောက်ထားတာပေါ့စသဖြင့်ပေါ့နော်အဲ့လိုပြည်ပနဲ့ပတ်သက်ပြီးစူးစမ်းထားတဲ့ကိစ္စတွေကဒီလထဲမှာအောင်မြင်လိမ့်မယ်နောက်ဝင်ဝေကောင်းမှုမဲ့လာတလာဖြစ်တယ်တဲ့နော်ဝင်ဝေကောင်းမှုမဲ့လာတလာဖြစ်တယ်ဒါပေမဲ့သူ့မှာကစနေနံနဲ့အမိပိုင်ရှင်တွေမှာနည်းနည်းချွင်းချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့အချိန်ရနေတဲ့အခြားအလုပ်တွေနွေနှေးကွေးတာကိုကြုံရလိမ့်မယ်အချိန်နဲ့လုံနေရတဲ့အလုပ်မှာအကြောင်းကြောင်းကြောင်းနှေးကွေးသွားတာမျိုးတွေကြုံစေနိုင်ပါတယ်တဲ့နော်ကြုံစေနိုင်ပါတယ်တဲ့တော့လူမျိုးခြားများနဲ့တွဲပြီးလုပ်တဲ့အလုပ်စီးပွားရေးတွေကပိုပြီးအကျိုးဖြစ်ထွန်းလိမ့်မယ်နော်လူမျိုးခြားတွေနဲ့တွဲပြီးလုပ်တဲ့အလုပ်ဆိုတာကိုကပြပရောက်နေရင်တော့ပြပမှာလူမျိုးသားနဲ့တွဲလို့ရမှာသိကြပဲလေเนาะဒါဒီအတွက်ကတော့အထူးဆန်းမဟုတ်တော့ဘူးကိုမြန်မာနိုင်ငံမှာပဲနေပြီးတော့လုပ်နေတဲ့အလုပ်ထဲမှာပဲလူမျိုးသားနဲ့တွဲပြီးလုပ်ရတဲ့အလုပ်ဖြစ်ခဲ့ရင်ကိုမှအလုပ်2မျိုး3မျိုးရှိမယ်ပေါ့เนาะကိုကကိုလုပ်နေတဲ့အလုပ်ရှိမယ်အလူမျိုးသားနဲ့တွဲပြီးလုပ်တဲ့အလုပ်ရှိမယ်အဲ့ဒီအလုပ်တွေတဲ့ကလူမျိုးသားနဲ့တွဲပြီးလုပ်ရတဲ့အလုပ်ဆိုရင်တော့ပို့ပြီးတော့အောင်မြင်မယ်တဲ့
เนาะอโจဖြတ်ထွန်လိုက်မယ်တဲ့အဲ့လိုပြောထားပါတယ်အဲ့တော့ဒီစနေနဲ့အစပြုတဲ့အမီပိုင်ရှင်တွေကတခုပဲเนาะကိုလုံနေတဲ့အရှိန်ရနေတဲ့အလုပ်ဒါကိုလုံကိုသိတယ်เนาะအရှိန်ရနေတဲ့အလုပ်မှာရုပ်တရက်နှေးကွေးသွားတာမျိုးကြုံစေတတ်တယ်ဆိုတဲ့အချက်တခုကိုတော့ကြိုပြီးတော့သတိထားရမှာပေါ့เนาะငါအလုပ်မှာဘယ်လိုရှိလဲဘယ်နေရာတွေကဒလေးဖြစ်နိုင်လဲအဲအဲ့ဒါလေးတွေကိုကြိုသတိထားကြိုစီစဉ်ထားနော်အဲ့လိုလေးတစ်ချက်ပဲသတိထားဆရာရှိတယ်ဇန်နဝါရီကတော့ကောင်းမှပါတယ်။နောက်အဲ့တော့စနေနံနဲ့အစအမီအစပေးထားတဲ့အမီပိုင်ရှင်တွေအတွက်ကုသိုလ်စီစဉ်တစ်ခုနေနဲ့ပြုလုပ်တင်တာကတဲ့စနေနေ့တရက်မှာစနေသားတန်ဃာတော်ကိုထီးလှူတဲ့ကုသိုလ်ကိုကိုယ်တိုင်ကိုကြလက်ထိပ်လက်ရောက်လှူဒန်းတဲ့ကုသိုလ်ပြုလုပ်ပေးပါစနေနေ့မှာဖြစ်ရမယ်စနေသားတန်ဃာတော်ဖြစ်ရမယ်လှူတဲ့အလှပစ္စည်းဟာထီးဖြစ်ရမယ်နော်အဲ့ဒါလေးလှူပေးပါတဲ့အဲ့ဒါဆိုရင်တော့စနေသားသမီးတွေအတွက်ဆရာမအဲ့ရေရာအစီအရင်ဆိုတာဘာကိုရည်ညွှန်းပြီးလုပ်တယ်လဲဆိုတော့အားနဲ့ချက်ရှိရင်အားနဲ့ချက်ကိုအကအပွဲဖြစ်စေဖို့အားသာချက်ရှိရင်အဲ့ဒီအားသာချက်ကိုပို့ပြီးတွန်းအားပေးလာတဲ့အထောက်ပံ့ဖြစ်စေဖို့ဒါလို့ရည်ရွယ်ပြီးတော့လုပ်စီတာဖြစ်တယ်နော်အဲ့တော့နောက်တော့ဆရာမဒီရေရံအစီရင်လေးတွေကိုပြောရင်လည်းပဲပေါ့ပေါ့ပါပါတာဝန်မကြီးတာလို့ခေါင်းဆောင်ခံပြီးကိုစဉ်းစားပြီးဆရာမပြောပြပေးတာဖြစ်တယ်။ဒါကြောင့်ဖြစ်အောင်လုပ်ပါเนาะဖြစ်အောင်လုပ်ပါဆောင်ရွက်ပါ။နောက်အခုစနေဆိုရင်စနေနေ့ဖြစ်ရမယ်။เนาะကိုလှူတဲ့အလှခံပုဂ္ဂိုလ်တန်ခါတော့အရှင်မြတ်ဟာစနေသားတန်ခါတော့ဖြစ်ရမယ်။လှူတဲ့ပစ္စည်းအထီးဖြစ်ရအောင်เนาะဒါလေးကိုလှူပေးပါ။အဲ့လိုလှူပေးရင်เนาะအကောင်းမွန်တဲ့အခြေအနေကိုတွန်းအားပေးမယ်အဲသတိထားဆရာရှိနေတဲ့အကြောင်းအချင်းရာတွေမှာလည်းပဲเนาะမကောင်းတဲ့အကြောင်းအချင်းရာရှိခဲ့ရင်လည်းအကအွက်ကိုထိုက်နှက်သလိုဖြစ်ပေါ်စေပါလိမ့်မယ်เนาะဒါတွေကအဲဆရာမအခုเนาะနေ့နံနေနဲ့ပတ်သက်ပြီးဒီအမည်နာမပေါ့เนาะအမည်နာမဒါမွေးနေ့တွေမဟုတ်ဘူးเนาะမွေးနံတွေမဟုတ်ဘူးเนาะအမည်နာမတွေပြောနေတာเนาะအဲ့တော့အမည်နာမတွေနဲ့ပတ်သက်တဲ့နော်တလတာအဟောတွေဖြစ်ပါလေအဲ့တော့ဒါတွေကိုလည်းသိသိချာချာအာဂယုဆိုင်ဆရာရှိရတယ်ဂယုဆိုင်ပါနော်အာတချို့ဆိုရင်ဘလောက်ထိသတိထားလဲဆိုရင်ဘယ်လလဲတော့ဆရာမမမှတ်မိတော့အဲ့ဒီတယောက်ဆိုရင်ဆရာမရှိမှလာမေးပြီးတော့တောက်ကြနေတူပဲဆရာမတဲ့ဒီနာမည်အဟောတွေထဲမှာတောက်ကြသားသမီးတွေငွေရင်းနှီးမထုတ်ရဘူးပတ်စံမပေးရဘူးလို့ပြောတာလေတဲ့အဲ့ဒါကျမမပေးဘူးပဲအဲ့ဒီလောက်ထိပြောတာနားထောင်နေเนาะအဲ့တော့ဆရာမဟိုပြောရရင်တော့လေမမှားဘူးပေါ့เนาะမမှားဘူးပေါ့ဟိုအမှားဖြစ်နိုင်တဲ့ဟာကိုကိုကသတိထားနိုင်တာပေါ့เนาะဒါကတော့ဘေးရင်ဆိုတာကဘာလဲဆိုတော့ဆရာမအခုခေါ်လိုက်တာတယောက်ချင်းကိုဆရာမခေါ်တာမဟုတ်တော့ဒါတယောက်ချင်းကိုဓာတ်ထိဒါသေးကြရဲဆိုတဲ့အနေထားနဲ့ဆရာမပြောနေတာမဟုတ်သို့တော့အမည်နာမတွေဆိုတာလေမိမိကိုကိုးစားပြုတာနာမည်ဆိုတာခေါ်လိုက်တာနဲ့ကိုးစားပြုတာပဲဥပမာဒေါ်စုစုလိုင်းရင်းလို့ခေါ်လိုက်ရင်ဒီနားမှာဒေါ်စုစုလိုင်းဘယ်နှယောက်ရှိလဲမသိဘူးဒါပေမဲ့ဆရာမလှည့်ကြည့်လိုက်မှာဘာဖြစ်လို့လဲကိုယ့်ကိုကိုးစားပြုတာဒါကြောင့်အမည်နာမတွေမိမိကိုကိုးစားပြုတဲ့အတွက်အဲ့ဒီအမည်နာမကိုကိုးစားပြုတဲ့ဂျိုတွေဟာအခုလာတဲ့လားဘလို့ရက်တည်ပြီးတော့အခြေပြုတ်တာလဲဆိုတာကြည့်ပြီးဆရာမကအဲ့ဒီလိုနာမည်တွေခေါ်တာဖြစ်တယ်နော်ဒါကြောင့်မလို့သတိပြုဆရာရှိတာတွေကိုသတိပြုလို့ရအောင်နော်ကောင်းတဲ့အကြောင်းညာကြီးကတော့ဝဲခံတော့ဘယ်ချိန်လာလာလေးနော်အဲ့တော့ကောင်းတဲ့အကြောင်းညာဆိုရင်လည်းပဲအဲ့ဒီကောင်းတဲ့အကြောင်းညာကိုခံစားခွင့်ရဖို့နော်ရဲရဲဝံ့ဝံ့လှုပ်ဆောင်နိုင်ဖို့အတွက်နော်သတိထားဆရာတွေတိုတင်သိရှိပြီးကောင်းခွင့်နိုင်ဖို့အတွက်ဆရာမကလည်းပြောပြတာဖြစ်ပါတယ်နော်ကဲအားလုံးနေဟိုနေမဟိုအကုန်လုံးဂျိုတွေလည်းစုံသွားပြီเนาะတနင်္လာနေ့ဆက်ပြီးစနေရောက်ပါပါပြီဒါကြောင့်အားလုံးပြည့်စုံပြီလို့ယူဆပါတယ်เนาะအားလုံးကျန်းမာချမ်းသာကြပါစေဘေးပြာဝေးကွာကြပါစေစိတ်ချမ်းသာကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေ